တားလီတော့ပါဒီကနေ့မက်လှစကွေရဲ့နေ့နရီဇာရာတင်ထားနေနောက်ဆုံးရရှိထားတဲ့တင်တွေကိုကျွန်မမြင်နေခင်ကတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်တင်တွေကတော့ရခိုင်မာတုံရဲ့အတွင်စစ်ကောင်စီကပုံချပြီးလက်낵ကြီးနဲ့ပစ်ခတ်လို့အရက်သား၃၀ကျော်သေဆုံးပြီးတော့လင်းစီတဲ့မနေတန်ရရခဲ့တဲ့တင်အမျိုးသမီးရေတက်ကြော့လှရှာသူဒေါ်ညိုအီးဟာထောင်နေနေရှမတ်ခံလိုက်ရတဲ့ဆိုတဲ့တင်တွေနဲ့ စစ်မှုထမ်းဥပဒေကြောင်တန်တွေးမျိုးကကြေးရုပ်ဥစုအုတ်ချိုးရည်မှုတွေနှုတ်ထွက်စာတင်ခဲ့ကြတဲ့သတင်းအပအဝင်ထုချားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှဖြစ်ပါရည်။ပြခိုင်မဆစ်ရှုံးနေတဲ့စစ်ကောင်စီဟာစီရေးပြည်မဲ့မဟုတ်တဲ့အရက်ဖက်နေရာတွေကိုရည်ရွယ်ချက်ရှိရှိဥတည်ပြစ်ခတ်တိုက်ခိုက်နေရာကြောင်းမက်ရှလာတာတီးယားဘက်၃ရက်တာအတွင်းအပြင်းမပြေသူ၃၀ကျော်တေဆုံပြီး၄၀တည်းမနေ့ထိခိုက်တယ်ရာရခဲ့ပါရည်။ မက်ရှလာ66ရဲ့နေ့ကနေ့မက်ရှလာ66ရဲ့နေ့တုံရတာအတွင်းတည်ဆောင်းသူနဲ့ဒန်ယာရသူစီရင်တွေကိုပြောပြပြီးတော့ပါမီမက်ရှလာ66ရဲ့နေ့လီနှစ်နာရီလောက်ကဂျီဘုံမျိုးနေစင်းကြီးဂျီယော်နာမှာတက်ဆွေးထားတဲ့စစ်ကောင်စီတက်ကပြစ်ခတ်လိုက်တဲ့လက်နဲ့ကြီးကြီးထိမှန်ပြီးပြေရှားဂျီယော်ကတာဖာတုံယောက်နေ့အသက်23နှစ်အရွယ်အမျိုးသမီးတယောက်ပွေရှင်ပြီးတည်ဆောင်းခဲ့ပါရီ ဓာပြေမြေပုံမျိုးနေစဉ္ကြီးရော်ကအသက်19နှစ်အိုရီမင်းကလေးတယောက်နဲ့အသက်28နှစ်အိုရီအမျိုးသားတယောက်တင်ရပြင်းထန်စွာရာသွာခေပါရီပုံနှကြောမျိုးနေကုံနန်းကြိန်ချောက်ကြီရော်ကိုစစ်တွေပတလိအခြေဆိုင်ခလာယသုံးလေးလေးတဲ့ရင်ကပြေခတ်လိုက်တဲ့လက်နဲ့ကြီးကြီးကြားရောက်ပြီးအယက်သား၁၀ရောက်တင်ရရခဲ့ပါရီဓာပြေအေဒီနေမနက်ပိုင်းမှာပဲစစ်ကောင်စီလေချောင်းကစစ်လျိရိနဲ့ဘုံကြီးတိုက်ခိုက်လို့ မရာဦးမျိုးนี่ပရင်တီော်ကအသက်73နှစ်အရွယ်လူငယ်တယောက်ထိခိုက်တံရရခဲ့ပါរីမက်လာ17နှစ်ရဲ့နေ့မနက်အစောကြီးကစစ်ကောင်စီစစ်လီရင်နဲ့ပုံချေလို့မရာဦးမျိုးထေကတောင်ရက်လန်းစောဘာဘူးတောင်နာကုန်တီတန်းနန်းရကုန်းအနားမှာအမျိုးသမီးတွေအပါအဝင်4ယောက်တေဆုံးပြီးဒဏ်ရာရရှိသူ6ယောက်ထပ်မနေရှိခဲ့တယ်လို့မြို့ခံတွေကပြောပါရီ အော်တော်မျိုးနီကလက်ပံပြကြီယော်ကိုမက်ရှလာ18ရဲ့နေ့လီကလက်နဲ့ကြီးနဲ့ပြစ်ခတ်လို့ခလေးတယောက်နဲ့တက်ကြီးွေကိုတယောက်သေးဆုံးပြီးကိုဝင်ဆောင်အမျိုးသမီးတယောက်အပါဝင်၃ယောက်တရားရခဲ့ပါတယ်။ဒါ့အပြင်မင်းမြမျိုးနီချိတ်တောင်အုပ်စုကဒါရီမု슬င်ကြီယော်ကိုလေမက်ရှလာ16ရဲ့နေ့မနက်အစော်ကြီးညေးအိပ်ချိန်မှာစစ်ကောင်စီဂျက်တိုက်လေရင်တစည်းကဘုံးလာကြေးခဲ့တာကြောင့်အယက်သားမု슬င်23ယောက်တေးဆုံးပြီးအယောက်30လောက်တရားရခဲ့ပါတယ်။ စစ်တွေ့ဆန်ပြတနာဤအခန်းအနာကိုတက်ရောက်ခဲ့တဲ့အတွေ့အကြောင်းပုံမှ905ခါခွေးနဲ့တရားဆွေးဆိုခမ်းနာရရအမျိုးသမီးအေးတက်ကြွလှရှာသူရခိုင်အမျိုးသမီး권ရဲ့ဥက္ကထတော်ညိုအီးကိုမณีကစစ်တွေ့မြွတ်နေတရားည ung ကထောင်နေတဲ့နေ့ရှာမဲ့လိုက်ပါရီမณีကမနေ့စစ်တနာရီခွေးကြောအရှိန်လောက်ကညိုအီးကိုစစ်တွေ့ဆန်ပြတနာဤအခန်းအနာကိုတက်ရောက်ခဲ့တာသေးရှာတဲ့အတွေ့အကြောင်း ပုံမှန်905ခါခွေးနဲ့နှီးစွန်းနေလို့ဆိုပြီးတော့ထောင်နဲ့ရှာမက်ခေတာဖြစ်တယ်လို့အမှုနဲ့နိစက်သူတယောက်ကပြောပါရီအခုလိုအမင်းရှာမက်လိုက်တာနဲ့ပသက်လို့ဥပဒေကသူတို့လက်သေးမှရှိပြီးသူတို့လှုပ်ချင်တယ်လို့လှုပ်လို့ရတဲ့အချိန်မှာပြည်သူတွေခံရမှာဖြစ်တယ်လို့ ዶ ညိုအေးရဲ့တမီးဖြစ်သူမစောမြတန်နာကပြောပါရီ ዶ ညိုအေးမှသွေးတိုးရောဂါအပြင်အသေးစီဖုံရောဂါပါခံစားနေရတာကြောင့် ပြင်ပကဆေးတွေကိုဝေးတောက်နေရပြီးတော့ပြင်ပမှာဆေးကုသခွင့်မပေးပြီးထောင်ချမှတ်လိုက်တာကိုစိတ်မကောင်းဖြစ်မိတယ်လို့တမင်းဖြစ်သူကပြောပါတယ်။ဒေါ်ညိုအီးကိုပြီးခဲ့တဲ့ဖေဖော်ဝါရီလထဲမှာအပိသက်အမင်းရှာဖို့ရှိခဲ့ပေမဲ့ရုံးချင်းအကျဉ်းချင်းရွှေဆိုင်ပြီးမနေကမှာအမင်းရှာခဲ့တာပါ။ဒေါ်ညိုအီးကိုထောင်ထဲနှစ်ညရှာမှတ်ခဲ့တာမှာချုပ်ရက်ပါခံစားခွင့်ရှိတယ်လို့လေးတည်ရပါတယ်။ စက္ကံစီရဲ世世့ပြည်သူစစ်မှုထမ်းဥပဒေဖိအားပေးမှုတွေကြောင့်တန်တွေးမျိုးနီကရက်ကြီးအုတ်ချွေမှုတရှိူဟာမက်လာစစ်စီရဲ့နေ့မှာနှုတ်ထွက်စာတင်လိုက်ပြီလို့တင်ရရှိပါရီတန်တွေးမျိုးနီထေးမှာကြီးရော့အုတ်စုပေါင်း80ခုရှိပြီးကြီးရော့အုတ်ချွေမှုတွေစုပေါင်းပြီးတော့ခရိုင်ထွေအုပ်ရုံးကိုနှုတ်ထွက်စာတင်လိုက်ကြတာလို့ကြီးရော့အုတ်စုအုတ်ချွေမှုတယောက်နဲ့ညီဆက်သူကပြောပါရီစစ်ကောင်စီရဲ့ဖိအားပေးစီခိုင်းမှုတွေအယာစစ်မှုထမ်းဆူဆောင်းရတဲ့အတွက် ကိုစင်းဆောက်ရွက်နေပြီမလေမြေပြင်ကြေးရော်သားတွေရဲ့အညိုတေးထားမှုတွေကြုံတွေ့လာရတာကြောင့်နှုတ်ထွက်စာတင်လိုက်ကြတာလို့သိရပါဗေ။အခုလိုနှုတ်ထွက်စာတင်လိုက်တဲ့အပေါ်စစ်ကောင်စီဘက်ကအညိုထားပြီးတော့ဖန်စီမာကိုလေကြေးရော်အုပ်စုအုပ်ချုပ်ရေးမှုတွေကဆွေးငြိနေကြတယ်လို့သိရပါဗေ။စစ်ကောင်စီရဲ့ကြေးအုပ်ချုပ်ရေးမှုတွေကိုလေးလတကြိမ်စီလူသတ်စုဆောင်းပေးရမယ်လို့အတင်းကျပ်ဖိအားပေးထားတဲ့အတွက်စစ်ကောင်စီနဲ့ကြေးရော်သားတွေအကြားမှာ ပေးတတ်နံတတ်အခက်ကြောင့်တွေ့နေရတယ်လို့ကြီးရောအဥွှေမှုတချို့ကနရင်းစရာတင်းဌာနာကိုပြောပါရည်ဒီကနေ့ရရှိထားတဲ့ရခိုင်တင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာတင်းတွေကိုလေးတင်ဆက်ပေးတော့ပါမယ်ပြည်ရင်းတင်းတပုတ်အအနေကတော့ရခိုင်ကမိများမျိုးကိုလေးကြောင်တတ်ခိုင်းမှုအပါအဝင်အကြမ်းဖက်မှုအလုံးကိုကုလအတွင်ရီမှုချုပ် အန်တိုနီယိုဂူတာရက်စ်ကပြည့်တင်ရှုပ်ရှားလိုက်တဲ့အချိန်မက်ရှလာဆစ်ရှီရဲ့နှီးမှာထုတ်ပြန်ခဲ့ပါရိရခိုင်မာနောက်ထပ်လူမျိုးရေးပြဿနာမဖြစ်အောင်တားဆီးပြီးတော့ကာကွယ်ကြဖို့လေကုလအတွင်ရမူချုပ်ကညင်ညာချက်ထုတ်ပြန်ပြီးသက်ဆိုင်ရာအဖွဲ့အစည်းအလုံးကိုတိုက်တွန်းတောင်းဆိုလိုက်တာပါရခိုင်မာပဋိပက္ခတွေကြီးပြန့်လာတာဟာအိုးအိမ်ဆုံးခေါ်ထွက်ပြေးဖို့တွန်းအားပေးပြီးငကိုရှိပိသားအားနည်းချက်တွေခွဲခြားဆက်ဆံမှုတွေကိုပုံမှုဆိုးရွားစေတာကြောင့် တင်းမာမှုတွေထပ်မဖြစ်အောင်တားဆီးဖို့လေဂူတာရက်စ်ကတိုက်တွန်းထားပါရီစစ်ကောင်စီကလေကြောင်းတိုက်ခိုက်လို့မြေမြတ်မြို့နယ်အပအဝင်တခြားနေရာတွေမှာအရဲသားများပြားတိဆုံပြီးတော့ဒဏ်ရာရခဲ့တဲ့တင်းတွေဟာစိုးရိမ်ထိတ်လန့်နေရပြီးမုစလင်အပအဝင်လူငယ်တွေကိုဖမ်းဆီးထိမ့်သိမ်းတာအတ္တမစစ်သားစုဆောင်နာတွေအတွက်လေစိုးရိမ်နေလို့သိရပါရီစစ်မှုမထမ်းမနေရဥပဒေကြောင့်လူဥတိုင်းဝိုင်းကြမှာရက်ခတ်ပြီးလူခွေကြီးချူဖောက်မှုတွေဖြစ်လာမှာကိုလေစိုးရိမ်ပူပန်နေတယ်လို့ အတွင်ရေမှုချုပ်ရည်ကြီးညာချမ်းမှာဖော်ပြထားပါ၏။အဲ့ဒီအပြင်အိနီရှီနိုင်ငံတွေကိုထွဲ့ပြေးလာတဲ့ဒုက္ခပြည်တွေကိုကာကွယ်ဂူညီဖို့အပောင်းအဝင်မြမအရေးကိုနိုင်ငံတကာရောဒေသရင်းနိုင်ငံတွေကပါအလေးပေးဆောင်ရွက်ကြကြဖို့လေးမစ္စတာဂူတာရက်စ်ကတောင်းဆိုထားပါရှင်။နိုင်ငံတကာတင်းုပ်အနေနဲ့ကတော့တုံးရဲ့အကြကျင်းပါတဲ့ရုရှားသမရရွေးကောက်ပွဲရရလက်တွေထွဲ့ပေါ်လာခဲ့ရမှာတော့လက်ရှိသမရပူတင်က ထောက်ခံမေး88000ခိုင်နှုန်းနဲ့အနိုင်ရသွားခဲ့ပါပြီ။ရုရှားသမရရွေးကောက်ပွဲကိုပွင့်လင်းမြင်သာမှုမရှိ၊လွတ်လပ်မြတ်တမှုမရှိတစ်ဖက်သက်ကျင်းပရတဲ့ရွေးကောက်ပွဲအဖြစ်အနောက်ဥရောပနိုင်ငံတွေကရှုမြင်ပြီးရွေးကောက်ပွဲမတိုင်ခင်ကတည်းကပူတင်ပေးအနိုင်ရမေလို့ဂျူတင်ဟော့ကင်းထုတ်ထားပြီးဖြစ်ပါရီ။ဗဲဂျီးယားနိုင်ငံဘရဆေးကိုရောက်ရှိလာကြတဲ့ဥရောပနိုင်ငံခြားယေဝင်းကြီးတွေကရုရှားသမရရွေးကောက်ပွဲကိုအတုအယောင်ရွေးကောက်ပွဲလို့တမုတ်ခဲ့ကြပြီး ရုရှာ ka, းယူရ e ေးဂေါပွေ lo, ji, းကရွေးချယ်စရာမရှ ne, ok ိတဲ့ယူရေးဂေ so ါပွ ji, ale, ေးပါလို့ဂျာမန်နိ bi, ုင်ငံခြားရေးဝန်ကြီးအနာလီနာဘာဘော့စကာပြောကြားခဲ့ပါတယ်။ပြည်ထေနိုင်ငံခြားရေးဝန်ကြီးကလေရုရှားယူရေးဂေါပွေးဟာလူလက်မှုအများပိုင်မှုနဲ့ဒီမိုကရေစီစံနှုန်းမပြည့်စုံတဲ့ယူရေးဂေါပွေးလို့ပြောဆိုခဲ့ပါတယ်။ဗြိတိန်နိုင်ငံခြားရေးဝန်ကြီးဒေးဗစ်ကင်မရွန်ကလေပူတင်ဟာအတိုက်ခံနိုင်ငံရေးတမားတွေကိုဖိအားခဲ့ပြီးမီဒီယာတွေကိုထိန်းချုပ်ခဲ့တာ သူကိုယ်သူအနိုင်ရသူအဖြစ်သရုပ်ဖူဆောင်နေဒါဟာဒီမိုကရေစီလုံးဝမဟုတ်ပါဘူးလို့ပြောကြခဲ့ပါ रे အနောက်နိုင်ငံတွေကအတူယောင်ရွေးကောက်ပွဲအဖြစ်ဝေဖန်ရှုတ်ချပေမဲ့လေယုတ်အိန္ဒိယမြောက်ကိုရီးယားအီရန်နိုင်ငံတွေကတော့ပူတင်တမရအဖြစ်ဆက်ပြီးရွေးကောက်တင်မြောက်ခံရတာကိုဂုဏ်ပြုချီးကျူးခဲ့ကြပါ रे အခုရွေးကောက်ပွဲဟာပူတင်ရဲ့ပင်စမအကြိမ်မြောက်တမရအဖြစ်ရွေးကောက်ခံရတာဖြစ်ပြီးနေပောင်နီယာရာရှာတမိုင်းမှာ အနာတတန်းအချီကြဆုံးကောင်းဆောင်တရောက်ဖြစ်မတန်းဝင်သွားပါရရှင်နရင်ဇာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါလိမ့်ကျွန်မတို့နရင်ဇာကထုတ်လွှင့်တဲ့သတင်းတွေကို www.narinza.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook YouTube နဲ့ Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါရှင် နှရင်းစာရုပ်တန်ကိုကြိရှိသွားပေးခဲ့ကြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အလုံးကျဲမှွှန်လန်းကြပါစေရှင်